ားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်ပွဲတွေအားလုံးပဲမင်္ဂလာပါ West Ham United အသင်းကအခု Dunglan Rice နေရာမှာအစားထိုးဖို့နဲ့အစားထိုးနိုင်မဲ့ကစားသမားကိုစပြီးအသေးအတန်ရှာဖွေလျက်ရှိတယ် David Moyes တို့ကသူတို့ရဲ့အသင်းကောင်းဆောင် Dunglan Rice ထောက်ခွာသွားဖို့တေချာနေတဲ့အတွက်ကြောင့်သူ့နေရာမှာအစားထိုးမဲ့သူကိုကြည့်နေရင်ကအခု West Ham အသင်းဘက်က Fulham ရဲ့ပေါ်တူဂီကွေလက်ဇာမာဂျော့ဖလင်းညာကိုနံပါတ်1တာဂက်ထားတယ်အဓိကတော့ဗာလဲဆိုဂျော့ဖလင်းညာဟာပရီးမီးယားလိမှာတရာသီကစားထားပေမဲ့ပြီးခဲ့တဲ့ရာသီတွင်အကောင်းဆုံးခြေစွမ်းပြသလိုလက်ရှိပေါ်တူဂီအသင်းမှာလည်းသူကနံပါတ်1 defensive midfield player ဖြစ်လာပြီဆိုတော့သူ့အတွက်ကဖူလန်ကိုပြောင်းဖို့ဖူလန်ကနေဝက်ဆန်ကိုပြောင်းဖို့မခက်ပေမဲ့ဝက်ဆန်ချီကဖူလန်ရှီကဝက်ဆန်ရဖို့လည်းအမတန်ခက်တယ်ဒီနေရာမှာဒီလက်ရှိအနေထားရဒီဝက်ဆန်ကEdison Everest ဆိုတဲ့ Edson Everest ဆိုတဲ့ Mexico ကွင်းလေကစားမကိုလည်းသဘောကျတယ်ဒီကစားမကတော့ Borussia Dortmund ကိုပြောင်းဖို့တော်တော်လေးအခြေအနေကောင်းနေတဲ့ IS ကွင်းလေကစားမဖြစ်တယ်ပြီးခဲ့တဲ့တုန်းက Chelsea ကိုတိုင်အသေးအံလိုက်ခဲ့ပြီးတော့မှပြောင်းရွှေ့ခြေသဘောတူညီမှုမရလို့ပြက်ပြက်ခဲ့သူဖြစ်တယ် Dortmund ကသူ့ကိုအသေးအံလိုက်နေပြီးတော့ဝက်ဆန်ကအဲ့ကစားမကိုလိုချင်လို့နောက်တစ်ယောက်ကတော့ Calvin Phillips ပဲပေါ့လေဒါ Manchester City ရဲ့ကွင်းလေကစားမပါအင်္ဂလန်ကွင်းလေကစားမဖြစ်တဲ့အရေးသွေးမြင့်တဲ့ကွင်းလေခံစစ်ကစားမတစ်ယောက်ဖြစ်ပေမဲ့ Man City ကိုပြောင်းသွားခဲ့တဲ့အချိန်မှာနေရာမရရုံးကန်ခဲ့ရသူဖြစ်တယ်ဆိုတော့ဒီ David Moyes ကအဲ့ဒီ၃ယောက်ကိုအသေးအံလိုက်နေတဲ့အချိန်မှာတစ်ဖက်က Declan Rice ကိုသူတို့ရောင်းဖို့ကအားလုံး OK နေပြီ Arsenal ရဲ့ပထမကြိမ်ကန်လန်နဲ့ 80+10 တန်းကိုညစ်ပယ်ချလိုက်တယ်ဒုတိယကြိမ်ကန်လန်ထားတဲ့ 90+10 တန်းကလက်ခံဖို့တေချာတော့ရှိတယ်အဓိကကဝက်ဆန်ကအာစနယ်အသင်းလိုပဲသူတို့လိုချင်တဲ့ကွင်းလေကစားမတယောက်မရမချင်းမလွတ်ဘူးဆိုတဲ့အခြေအနေမျိုးရှိတယ်ဆိုတော့သူတို့တယောက်အစားထိုးဖို့ရဖို့ agreement ရတာပဲဖြစ်ဖြစ်တေချာတော့ရှိပြီဆိုမှ rice ကိုသူတို့လွတ်မယ်လို့ဆုံးဖြတ်ထားတယ်ဆိုတော့ Arteta တို့ဘက်ကလည်း Declan Rice အပြောင်းရွှေ့အမြန်ဆုံးဖြတ်ချင်တဲ့အချက်က Manchester City ရဲ့အသင်းကောင်းဆောင် Ilkay Gundogan ပေါ်မူတည်နေတာပဲဖြစ်တယ်ဘာကြောင့်လဲဆိုတော့တကယ်လို့ Gundogan ကချက်ချင်းကြီး decision ချပြီးတော့City ကိုထွက်ပါပြီလို့တရားဝင် confirm ကြေညာတာနဲ့ City ဘက်ကတေချာပေါက် Rice ကိုရအောင်ခေါ်မှာဆိုတော့ Arsenal ကလည်း Declan Rice အပြောင်းရွှေ့မှာ Manchester City နဲ့ Pep Guardiola ဘက်ကအေခိုင်ဂွန်ဒွန်ဂန်ကိုဆုံးရှုံးတာတေချာသွားပြီဆိုရင်တေချာပေါက်သူတို့ဘက်ကလိုက်အခုလောလောဆယ်မှာဂွန်ဒွန်ဂန်ရဲ့ decision ကတကယ်ကို Arsenal ကစောင့်နေရတဲ့အခြေအနေဂွန်ဒွန်ဂန်ရဲ့အခြေအနေကိုပဲစိုးရင်လားတကယ်လို့အခု Spain media တွေမှာတော့ဂွန်ဒွန်ဂန်ဟာFC Barcelona အသင်းကိုပြောင်းရွှေ့မယ်အက်တလက်တစ်မှာလည်းဘာဆိုနာကဂွန်ဒွန်ဂန်ကိုတော်တော်လေးကိုအခြေအနေကောင်းပြီးတော့သဘောတူညီမှုရရှိမှုနီးပါးဖြစ်နေပြီလို့ဖော်ပြထားပေမဲ့ဘာဆိုလိုနာကလည်းအခိုင်ဂွန်ဒွန်ဂန်ကိုမခေါ်ခင်မှာသူတို့ဘက်က Frank Kessié ရဲ့အပါအဝင်ကစားမ2ယောက်လောက်ထုတ်ရအောင်ပဲဘာလို့ဆိုတော့သူတို့ကတစ်ချိန်တည်းမှာပဲ Ousmane Dembélé ကိုတတ်တန်းတိုးတာ Victor Roque ဆိုတဲ့လူငယ်ကစားမလေးကိုခေါ်တာအပါအဝင်ကစားမ3ယောက်လောက်တို့ရှိတယ် Inigo Martinez ကိုလည်းသူတို့ခေါ်ထားပြီးသလိုအရွာဟိုနဲ့ကာဗီကိုလည်းစာချုပ်ချုပ်ထားတယ်ဆိုတော့သူတို့မှာ process ရရှိလို့ La Liga FFP ရဲ့ rules တွေမှာလည်းဝင်ဖို့လုပ်နေရတဲ့အခြေမှာသူတို့ကလည်းအထွက်2ယောက်လောက်ပြဖို့လိုတယ်အဲ့ဒါမှအေခိုင်ဂွန်ဒွန်ဂန်ကိုသူတို့ခေါ်လို့ရမယ့်အခြေအနေမျိုးနောက်တစ်ခုကဂွန်ဒွန်ဂန်နဲ့ဘာဆိုနာကြားမှာလောက်ခလာစာညှိနေတယ်ဂွန်ဒွန်ဂန်ကဘာဆိုနာအသင်းမှာယူရိုတသိန်းလောက်ပဲရနိုင်တယ်လက်ရှိ Manchester City မှာရတာကတစ်ပတ်ကိုပေါင်းတောင်းခွဲတသိန်းခွဲရတယ်ဆိုတော့အဲ့ဒါကလည်းနည်းနည်းလေးဂွန်ဒွန်ဂန်နဲ့ညှိတယ်ဘာဆိုနာဘက်ကဂွန်ဒွန်ဂန်ကို3နှစ်စာချုပ်တစ်နှစ်ထပ်တိုးရမယ်သဘောတူညီမှုကမ်းလှမ်းထားတယ်။မန်စီးတီးကတော့သူ့ကို1နှစ် plus 1နှစ်ကမ်းလှမ်းထားပြီးတော့အာစနယ်က2နှစ်နဲ့ဘရစ်ရှ်ဒော့မန်က6နှစ်တောင်ကမ်းလှမ်းထားပေမဲ့ဘရစ်ရှ်ဒော့မန်ကိုတော့ဂွန်ဒွန်ဂန်ကညှင်းထားတယ်။ဆိုတော့ဂွန်ဒွန်ဂန်အပြောင်းရွှေ့ကအာစနယ်အတွက် rise ရဲ့အပြောင်းရွှေ့ကိုအများကြီး effect ဖြစ်လာနိုင်တဲ့အတွက် Arteta နဲ့ Edu ကအမြန်ဆုံးဖြတ်နေတာ။ဆိုတော့ Fulham ရဲ့ကွင်းလေကစားမဖွင့်လင်ညာပဲဖြစ်ဖြစ်တစ်ဖက်က Calvin Phillips ပဲဖြစ်ဖြစ်တစ်ဖက်မှာတော့Edison Arsene Everest ပဲဖြစ်ဖြစ်တယောက်ယောက်ရတာနဲ့ Arsene ကလည်း Rice ကိုရဖို့ရှိတယ် report တွေရပန်းတရာပတ်ဝန်းကျင်ဖြစ်သွားပြီးတော့ Declan Rice က Arsene Club အသင်းအတွက်ဈေးအကြီးဆုံးကစားမဖြစ်လာဖို့ရှိသလို Kai Havertz ပြီးရင်ဒုတိယမြောက်ရောက်လာနိုင်မဲ့သူဖြစ်တယ်လို့သုံးသပ်ထားပြီးတော့ Rice ရဲ့အပြောင်းရွှေ့ကလည်းမကြမီအချိန်တွင်းမှာပဲအဆုံးသတ်နိုင်တယ်တခုပဲ Manchester City ဘက်က okay ဂွန်ဒွန်ဂန်ရတာထွက်တာတော့မှန်ပြီဒါ Kovacic ကိုဝယ်ယူနေမလောက်ဘူးငါတို့ထပ်ပြီးခေါ်ရမယ်ဆိုလို့ဆုံးဖြတ်ရင်တော့ Manchester City ရဲ့ဒါဝယ်ယူလာတဲ့ငွေကြေးပမာဏနဲ့နောက်ဒနာအင်ဟာတောင်းတမှု Guardiola ဆိုတဲ့အရှင်ကအများကြီး different ဖြစ်သွားနိုင်တယ်ဒါပေမဲ့အခုလောလောဆယ်အရ Mikel Arteta အသင်းကို Rice ကပြောင်းဖို့ဆုံးဖြတ်ထားပြီးတော့သူ့ဘက်ကလည်းပြောင်းဖို့လည်းရည်ရွယ်ထားတယ်
ဒါပေမဲ့လည်းဝက်ဆမ်ဘက်ကမန်စီးတီးကသာပူကန်းလန်းလာခဲ့မယ်ဆိုတဲ့အချက်တစ်ချက်ကအာဆင်နယ်ကိုပြောင်းလဲသွားနိုင်တဲ့စိုးရိမ်နိုင်တဲ့အချက်တစ်ချက်ဖြစ်တယ်။ဒါကြောင့်အာထက်တာတို့ကဂွန်ဒွန်ဂန် decision မချခင်မှာအ мян ဆုံးအဆုံးသတ်နိုင်မှုအသေးအတန်ကြိုးပမ်းပြီးတော့ဒီအပြောင်းရွှေ့အ мян ဆုံးအပြီးသတ်သွားဖို့ပြင်ဆင်နေတာလည်းဖြစ်ပါတယ်။ဒါကတော့ Dunklan Rice အခိုင်ဂွန်ဒွန်ဂန်အပါအဝင်ဝက်ဆမ်တို့ရဲ့ latest အခြေအနေဖြစ်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။